ားလုံးပဲမင်္ဂလာပါရှင်။မချနာတရင်ချန်နေရဲ့မေလာရှိရဲ့နေ့ရေဒီယိုအစီအစဉ်ကိုတက်ဆက်ပြတော့မှာဖြစ်ပါတယ်။တမခန့်ချေရွာကနေမီလောင်ဆုံရှုံသွားခဲ့ရတဲ့ဒေတာခံတွေကိုကချင်လူလိုက်ရဲ့အဖွဲ့အစည်းကံဦးကအင်တော်စုတစုကိုငွေကျဲစိတ်တင်းထောက်ပံ့ပေးနေပါတယ်။နမုံမြို့တွင်စတုံးစီဒီစေရရှိဖို့ခက်ခဲတဲ့အတွက်လေတွေကိုလူအင်အားသုံးထွင်းရနေရတယ်လို့ဒေတာခံတွေရဲ့ပြပြချက်အရာတည်ရပါတယ်။ကိုယ်စိုးလူရတဲ့အပြင်လူအသက်ကိုပေါ်ရန်ရှာတဲ့အထီးမလုံခြုံတော့တဲ့ကချင်ပြည်နယ်မြို့တော်မိချနာမြို့အကြောင်းကိုလည်းတင်ဆက်ပေးမှာဖြစ်ပါတယ်။ကျမတို့စီစဉ်တင်ဆက်သူမိုင်းနေပါ။တမကန်ချေရွာကနေမီလောင်ဆုံရှုံသွားခဲ့ရတဲ့ဒေတာခန့်တွေကိုကချင်လက်ရဲအဖွဲ့အစည်းကံဦးကအင်တော်စုတစုကိုငွေကျဲစိတ်တင်ထောက်ပံ့ပေးနေပါတယ်။ဆက်ဆိုင်ကဆက်လက်တင်ဆက်ပေးမှာပါ။ဖကမြွန်းတဲ့ဟောင်းပါချေရွာအုပ်စုတမခန်ချေရွာကနေအိမ်မီးလောင်ဆုံးရှုံးသွားခဲ့ရတဲ့ဒေတာခန်တွေကိုကချင်လွတ်လပ်ရေးအဖွဲ့အစည်း KIO ကအိမ်ထောင်တစုကိုငွေကျပ်၁၀သိန်းထောက်ပံ့ပေးတယ်လို့ဒေတာခန်တွေရဲ့ပြောပြချက်အရသိရပါတယ်။ KIO နဲ့ရက်ရွာအဖွဲ့ကပေါင်းပြီးမီးလောင်သွားတဲ့နေအိမ်၄၉အိမ်အတွက်တိမ်ကိုငွေကျပ်၁၀သိန်းစီထောက်ပံ့ပေးကြတာဖြစ်တယ်လို့တမခန်ချေရွာဒေတာခန်အမျိုးသားတဦးကပြောပါတယ်။နေအိမ်ဆုံးရှုံးခဲ့ရတဲ့ဒေတာခန်တွေဟာမီးလောင်ပျက်စီးသွားတဲ့အိမ်ခြံဝင်းတွေမှာရှင်းလင်းရေးလုပ်ပြီးနေအိမ်တွေဆောက်နေကြသူတွေအပြင်မိုးကတည်းထိုးပြီးနေကြရတဲ့သူတွေလည်းရှိတယ်လို့သိရပါတယ်။မနေ့ကမေလ9ရက်နေ့ကစပြီး KIO ကနေအိမ်မီးလောင်ဆုံးရှုံးသွားရတဲ့ဒေတာခန်တွေကိုထောက်ပံ့ကြေးတွေထုတ်ပေးနေတာဖြစ်တယ်လို့လည်းနောက်ထပ်ဒေတာခန်တဦးရဲ့ပြောပြချက်အရသိရပါတယ်။တမခန်ကြေးရွာကမိဘတဲ့အိမ်တွေကိုမေလ9ရက်နေ့ကနေ17ရက်နေ့နောက်ဆုံးထားပြီးထောက်ပံ့ကြေးပေးမယ်လို့တမခန်ຫນွေဦးတော်လိုင်းရဲ့လူမှုကွန်ရက်ဆမျက်နှာမှာတင်ထားတာကိုလည်းတွေ့ရပါတယ်။လက်ရှိအချိန်မှာတော့တမခန်ကြေးရွာကိုကချင်လွတ်လပ်ရေးတမတော် KIA ပူးပေါင်းတပ်တွေနေမြေဆိုးမှုမှုယူထားတာဖြစ်ပြီးမတ်လ18ရက်နေ့ကတမခန်ကြေးရွာထဲကိုဝင်ခွင့်ပေးခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီ26ရက်နေ့ကတမခန်ကြေးရွာမှာရှိတဲ့စစ်ကောင်စီတပ်စခန်းကို KIA ပူးပေါင်းတပ်ဖွဲ့ကတွားရောက်တိုက်ခိုက်ခဲ့ပြီးတိုက်ပွဲပြင်းထန်ခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်မတ်လ၄ရက်နေ့မှာတော့တမခန်ကြေးရွာကနေအိမ်တွေကိုစစ်ကောင်စီတပ်သားတွေကမီးရှို့ခဲ့တာဖြစ်ပြီးနေအိမ်၄၀၀လောက်မီးလောင်သွားတာပါ။အဲ့ဒီနောက်တိုက်ပွဲ၁၀ရက်ကျော်အကြာမှာတော့တမခန်ကြေးရွာကစစ်ကောင်စီရဲ့ခမာယာတစ်ကိုတပ်စခန်းကုန်းကို KIA ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးရွာကိုလည်းထိန်းချုပ်ထားပါတယ်။ပြည်သူလူထုအနေနဲ့မိမိဒေသမှာဖြစ်ပေါ်နေတဲ့သတင်းကြောင်းရတွေကိုပေးပို့ချင်နေဆိုရင်တော့မြစ်နာသတင်းချန်နယ်ရဲ့ Messenger အနေဖြစ်စေဖုန်းနံပါတ် 3996336333 ကိုဖြစ်စေဆက်သွယ်ပေးပို့နိုင်ပါတယ်။ပူဇော်ခဲနမုံမြို့အတွင်းစက်သုံးစီတီစေရရှိဖို့ခက်ခဲတဲ့အတွက်လေတွေကိုလူအားသုံးထွင်ရနေရတယ်လို့ဒေတာခန့်တွေပြပြချက်အရသိရပါတယ်။ Tracer ကဆက်လက်တင်ဆက်ပေးမှာပါ။မိုးကြချိန်အတွင်းလေတွေကိုအပြည့်ထွင်ရရမှာဖြစ်ပေမဲ့စက်သုံးစီဝင်မရတဲ့အခက်အခဲတွေကြောင့်ဆေးရန်တရားနဲ့ထွင်ရလို့မရပဲချိန်တော့မရှိတဲ့သူတွေကတော့လူနဲ့အစားထိုးလုပ်ကင်ကြတာလို့နမွန်ဒေတာခံပြည်သူတို့ကမြစ်နယ်တည်င်းကြနေကိုအခုလိုပြောပါရယ်ပြည်သူတွေအရန်ကိုဒုက္ခရောက်နေတယ်ဒီစရာလည်းဝယ်လို့မရဘူးရောင်းတဲ့နေရာမရှိတော့လဲတွေလည်းမထွက်နိုင်သေးဘူးလူနဲ့ပဲဆွဲတော့တယ်အရင်ကလိုဖြစ်သွားပြီးကျွမ်းသွားမရှိတဲ့သူတွေကတော့လူနဲ့ပဲဆွဲတော့တယ်စက်သုံးစီတွေတောင်မှကစားသုံးစီနဲ့ဆေးအစားရှိတဲ့အခြေခံကုန်ချောက်ပစ္စည်းတွေပါပြက်လက်နေတာတလားကျော်လောက်ရှိနေပြီလို့ဆိုပါတယ်လက်ရှိအချိန်မှာတော့စက်သုံးစီရခဲခဲကြောင်းနမုံမြို့တခုလုံးကလေကသုံးပုံကနေတပုံလောက်သာလုံနိုင်သေးတဲ့အနေအထားရှိတယ်လို့အထက်ပါဒေသခံရဲ့ထပ်မံပြပြချက်အရသိရတာပါလေသွေးဆက်တွေအသုံးပြုတဲ့နောက်ပိုင်းကနေကျွေးနွားတွေကိုလေယာလုံကအတွက်သုံးတန်းနေသွားတာကြောင့်လက်ရှိအချိန်မှာပြန်လည်အသုံးပြုဖို့တချို့ကျွေးနွားတွေအဆင်မပြေတော့ဘူးလို့ဆိုပါတယ်အထက်ပါအကြောင်းရင်းတွေကြောင့်လက်ရှိအချိန်မှာတော့ကျွေးနွားမရှိတဲ့လေလုံသူတွေဟာတရေကကိုလူအနေဆုံး၄ယောက်ကနေ၆ယောက်လောက်ထိထူးနေရပြီးတချို့မြေနေရာမှာကျိုးတဲ့ဧကရီဆိုရင်တနည်းလုံးကမှတရေကပြည်စီဖို့ခက်ခဲတယ်လို့ဒေတာခန်တွေကပြောပါတယ်။နောက်ထပ်ဒေတာခန်သူရဲ့ပြောပြချက်အရလည်းဇွန်လကနေဩဂုတ်လအတွင်းလေစပါးတွေစိုက်ပျိုးပြည်စီရမှာဖြစ်ပေမဲ့လက်ရှိအသံအတာနေဆိုရင်လေစပါးစိုက်ပျိုးခြင်းနောက်ကြမှာကိုတော့ဆိုရင်နေတယ်လို့သိရပါတယ်။နမုံမျိုးအတွင်းလေစပါးစိုက်ပျိုးရေးကားကိုအတိအကျမပြောဆိုနိုင်ပေမဲ့ရာကနန်းပိုင်းလောက်ရှိတယ်လို့ဒေတာခန်တွေကပြောပါတယ်။ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့စစ်ကောင်စီတို့ရဲ့တိုက်ပွဲတွေကြောင့်မတ်လ9ရက်နေ့ကနေစပြီးမြစ်ချနာပူတာကိုလမ်းပိုင်းပိတ်ကြားတဲ့အတွက်ပူတာဒေသအတွင်းကုန်စည်စည်းစင်းမှုမရှိတော့ပဲအခြေခံစားတောက်ကုန်တွေရဲ့အဆမတန်မြင့်တက်သွားတဲ့အပြင်73စီပြက်လက်ကြားတွေကြုံတွေ့နေရတာလည်းဖြစ်ပါတယ်
လက်ရှိအချိန်မှာတော့23စီတပေးပါကို750လောက်ကျပေါက်ဈေးရှိနေတဲ့အပြင်ဝယ်ယူစရာမရှိဘဲစံတွေမှာလည်းရောင်းချတာမရှိပါဘူး2014တကောင်စီရင်အရအောင်မှုမျိုးအတွင်းမှာလူဦးရေ2000ကျော်နေထိုင်ပြီးတော့လမ်းပန်းစစ်တွေရဲ့ခေခဲတဲ့မြို့တစ်မြို့ဖြစ်ပါတယ်နောင်မမျိုးဟာမြန်မာနိုင်ငံမြောက်ဖြားပိုင်းမှာတည်ရှိပြီးပူတော်မျိုးအချက်ပိုင်းနဲ့85မိုင်ကျော်ကွာဝေးပါတယ်ကချင်ပြည်နယ်ရဲ့မြို့တော်မြေချနာမြို့ပေါ်ရပ်ကွက်တွေမှာအနာသိမ့်ပြီးရဲ့နောက်ပိုင်းခုဆုလူရဲမှုတွေခက်ဆစ်ဖြစ်ပေါ်နေတယ်လို့အုပ်စုလိုက်ပို့ပြီးရေးရေးတင်းတင်းလှုပ်ဆောင်နေကြတယ်လို့မြေချနာမြို့ခန့်တွေကပြောပါတယ်နေရနီပါဆိုတယ်လို့တုတ်သားခိုင်ဆောင်ချတဲ့သူတွေဟာအဖွဲလိုက်ခိုးယူလူရဲမှုတွေပုံတင်လုံဆောင်နေကြတာဖြစ်ပြီးအာမခံတော်ကြီးခတ်ထားတဲ့ကုန်စုံဆိုင်တွေပေါက်ထွင်းကြသလိုစီပေါ်ပြစ်ခိုးဆိုလူရဲသူတွေပါရှိလာတာလို့မြေချနာမြို့ခံသူကမြေချနာတရင်ချောင်းနေကိုပြောပါရတယ်။အခုတခိုးတွေကအရင်ကတော့မဟုတ်တော့ဘူး။အရန်ရဲတင်းကြတယ်။အုတ်စုဖွဲ့ပြီးလုပ်တယ်။ကြုံကြိုက်လို့ခိုးတာမဟုတ်ဘူး။ဆိုင်ကယ်ဆွေနဲ့တကားတွေဖွင့်ထားရင်ပေါ်တင်ဝင်ခိုးတယ်။မိရင်တိုက်ခိုက်တယ်။တို့ကြားကင်ဆောင်ပြီးလူရကြတာကြောင့်ခွေယူလူရခံရတဲ့အချိန်အိုဟစ်အကူကြီးမတောင်းနိုင်တလို့ရံပြူမှာကြောက်ရတဲ့အတွက်ပစ္စည်းလူယူတော်တော်ကိုပန်ရှင်ကရက်ကြည့်နေရတဲ့အချိန်တွေဖြစ်နေရလို့ဆိုပါရယ်မြို့တွင်းကလူချေပြတ်တဲ့နေရာတွေပတ်မှာအဖွဲလိုက်ဒါနဲ့ခုတ်ပြီးဆိုင်ကလူယူကြတဲ့အပြင်အိမ်တွေမှာလည်းညဘက်တာမကအနေခင်တွေမှာပါခွေယူလို့ရတဲ့ပစ္စည်းမှန်မြအတောက်လျှောက်ခွေယူနေရဖြစ်တယ်လို့နောက်ထပ်မြေချနာမျိုးခံသူကလည်းပြောပါရယ်လက်တလုံးခုဆုလူရမှုအဖြစ်များနေတဲ့နေရာတွေဟာစီတာဘူရက်ကွက်ကကုန်တင်ကုန်ချလန်းမချနာတက်ကလို့ကြောင့်အနောက်ဘက်လန်းဘလမင်းတင်တရာအောက်လန်းနဲ့နမ်ချင်အုပ်ဖို့ area ဘက်အပြင်နမ်ပုံဘက်ချမ်းနဲ့နန်းခွေလန်းတချုံတက်ကုံကြောင်တုံစားရရက်ကွက်အပိုင်းတွေမှာဖြစ်တယ်လို့သိရပါဗျ။နိုင်ယံအကွက်ရဲ့ area ဘက်မှာလည်းအင်ဝင်းစုံစမ်းတလို့နဲ့လူငယ်တစုဆိုင်ကင်းနဲ့ရောက်လာပြီးတော့အမျိုးသမီးတုံဦးစီကဖုံးဆိုင်ကင်းနဲ့ငွေသားတွေလူယူကြတယ်လို့ပြောပြချက်ရသိရပါဗျ။ဆိုင်ကင်းနဲ့တခြားပစ္စည်းတွေတင်မကပဲကျွေးနွားတွေကိုလည်းခိုးယူတဲ့အပြင်နွားတွေကိုတပ်ဖြတ်ပြီးအသားထုတ်ရောင်းချတာတွေရှိနေရပါ။အဲ့ဒီလိုလုပ်ကြနွားအကောင်ရင်များနေပြီလို့လည်းမိချနာမျိုးခန့်ကဆက်လက်ပြောပါရယ်။နွားခိုးတဲ့သူတွေကိုကျွန်တော်တို့ဖမ်းတဲ့သူတော့အရှုံးပေးပြီးနွားကိုဒါနဲ့ထိုးလိုက်တာ။အဲ့ကနေလွတ်လာပြီးလူပုံအလဲမှာလာသေးရ။နေ့လယ်7နာရီလောက်မှဒါတလန်ကြီးနဲ့ကြားတော့မကြားဘူး။ကြပင်တနင်္ဂနွေနေ့ဖျားဝှက်ပြူသွားတဲ့အချိန်နေဖုတ်ထွင်းတဲ့အဖွဲတွေဟာလည်းတည်တန့်ရှိလို့သိရပါဗျ။အင်တာရီဖျားချောင်းသွားတဲ့အချိန်အိမ်မရှိရဲ့ပစ္စည်းကျက်ဝတ်တွေခိုးယူသွားကြတာဖြစ်ပြီးတော့ဒီနေ့ပိုင်းမှာပို့ပြီးအဖြစ်များလာတာလို့ဆိုပါရယ်။ကိုဆိုလူရဲမှုတွေအရင်ကတည်းကရှိရာဖြစ်ပေမဲ့လက်ရှိဖြစ်ပျက်နေရတဲ့စာရင်အရင်ကဖြစ်ပျက်ဟာဘာမှမပြောပါသလိုဒီနောက်ပိုင်းဒေချီမူချီမိုးရွာတွေညတွေဆိုရင်ဖောက်ထွင်းတဲ့မျိုးပို့ဖြစ်တတ်တဲ့အတွက်ဒေတာကနေသိသိထားတဲ့နယ်လို့လည်းပြောပါရယ်။ကချင်ပြည်နယ်မှာအာနာသိမ့်ပြီးရဲ့နောက်ပိုင်းလူရက်ခံရရင်တာတူခံရတဲ့ဖြစ်စဉ်တွေလူအနေပြုပြီးပစ္စည်းလူရက်တာတွေမကြာခဏဖြစ်ပေါ်နေတယ်လို့အခုလပိုင်းတွေမှာလည်းခုဆိုလူရက်ခံရတဲ့ဖြစ်စဉ်တွေကိုမကြာခဏဆိုတယ်လို့ဆိုရှယ်မီဒီယာပေါ်မှာအသွေးများနေတာဖြစ်ပါတယ်။လေထိုးလေအောင်ဖြစ်ပြီဆိုရင်ဘယ်လိုလက္ခဏာတွေပြတတ်သလဲ။လေထိုးလေအောင်ဖြစ်နေပြီဆိုရင်ဖြစ်တတ်တဲ့လက္ခဏာတွေကတော့လေလေလာခြင်း၊ဝိုင်းပိုက်ပူပြီးအောင့်ခြင်း၊လေတက်လာခြင်းရင်ဘက်အောင့်လာခြင်းရင်ဘက်ကိုတစ်ခုခုနဲ့ဖိထားသလိုဖြစ်နေတတ်ခြင်းတက်ရှူမြင်လာခြင်းလက်မောင်းတွင်နာနေတတ်ခြင်းနှောက်ကြောတွင်နာနေတတ်ခြင်းခါကိုက်လာခြင်းလယ်ပင်မေးရိုးတွင်နာနေတတ်ခြင်းအစာအိမ်ခနာကိုယ်ကိုယ်ပိုင်မတက်မသာဖြစ်နေခြင်းချွေးစည်းတွေထွက်နေတတ်ခြင်းပြုတ်လာခြင်းခေါက်ကိုက်လာခြင်းနှုံးခွေလာခြင်းသတိလစ်သွားတတ်ခြင်းစတဲ့လက္ခဏာတွေဖြစ်စေတတ်ပါတယ်ဒီလိုလက္ခဏာတွေခံစားနေရရင်ဆရာဝန်နဲ့အမြန်ဆုံးပြသဖို့လိုပါတယ်အမြဲလိုလိုလီထိုးလျောင်ဖြစ်နေတတ်ရင်ဒါကိုရှောင်ဖို့လိုပါတယ်။ပေါင်ပေါင်စားခြင်း၊ဆေးလိပ်တောက်ခြင်း၊အရက်တောက်ခြင်း၊ကိုယ်ရစားခြင်း၊အာလူးမြစားခြင်း၊ကော်ဖီတောက်ခြင်း၊ပဲအမျိုးမျိုးစားခြင်း၊လက်ဖက်စားခြင်း၊ဂက်စပါတဲ့ဖြိုရည်များတောက်ခြင်း၊ဂျုံကျန်းများစားခြင်း၊အပူအဆန်များစားခြင်း၊ကျက်တူနီကျက်တူဖြူများစားခြင်း၊ခေါက်ဆွဲများစားခြင်း၊ကော်ဖီတုပ်များစားခြင်း၊လေးစားဖြစ်စေတဲ့အတုပ်တွေစားခြင်း၊အကင်စားခြင်း၊နှုတ်ထွက်ပစ္စည်းများစားခြင်းတဘာဝအချို့မဟုတ်တဲ့အစားအစာများစားခြင်း၊ဘီယာတောက်ခြင်းစတဲ့အရာတွေကိုရှောင်ပေးခြင်းဖြင့်လေထိုးလေအောက်ကိုကာကွယ်နိုင်ပါတယ်။လေထိုးလေအောက်တက်တာဖို့ဆိုရင်မလုပ်ရမလဲ။လမ်းများများလျှောက်ပေးပါ။အမြဲထိုင်နေပဲလှုပ်လှုပ်ရှားရှားနေပေးပါ။စားသောက်မှုပုံစံပြောင်းပေးပါ။အစားအစာပြီးတမ်းမအိပ်ပါနဲ့။ဒီတက်ပြီးဝအောင်အရင်များများတောက်ပေးပါ။စတဲ့အချက်တွေကလေထိုးလေအောက်ဖြစ်စေမှုကိုတက်တာစေနိုင်ပါတယ်။မြန်မာသတင်းချန်နယ်ရေရေဒီယိုအစီအစဉ်ကိုအပတ်စဉ်သတင်းလာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နားဆင်နိုင်ပါပြီ။ကချင်ပြည်နယ်အတွင်းကနောက်ဆုံးရသတင်းတွေနဲ့အတူ
အခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြစ်နာသတင်းချန်နယ် app Facebook စာမျက်နှာ YouTube နဲ့ website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါပြီ။